အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်မြန်မာ Dash Academy နဲ့ပြန်နေကြိုလိုက်ပါမယ်เนาะဆိုတော့ကျွန်တော်ဒီနေ့ဘာလုပ်မလဲဆိုတော့ရှေ့ဘက်တွေကကျွန်တော်တို့ essential Linux command တွေเนาะအခြား disk management နဲ့ပတ်သက်တာကျွန်တော်လုပ်ပြီးသားပဲเนาะဆိုတော့DNS DHCP server အကြောင်းတွေလည်းကျွန်တော်ပြီးသားပြီဆိုတော့အခုကျွန်တော်ဒီတစ်ပတ်ဘာလုပ်မလဲဆိုတော့ FTP server အကြောင်းလုပ်မှာပေါ့เนาะ FTP server ပါလဲဆိုလို့ရှိရင်ကျွန်တော်ဒါ file transfer လုပ်တဲ့ protocol ပေါ့เนาะဆိုတော့ကျွန်တော် Linux မှာ file server တစ်ခုကျွန်တော်ထောင်ထားမယ်အဲ့ဒီကနေကျွန်တော် file share မယ်အခြားလူတွေဝင်သုံးလို့ရအောင်ပေါ့နော်ဆိုတော့အရှင်းမှာတော့ကျွန်တော် server နဲ့လည်းတခုလုပ်ပြထားတာရှိတယ်ဆိုတော့အခုကတော့ FTP နဲ့ပေါ့နော်ဆိုတော့ FTP ကတော့ပိုသုံးကြလေများတယ်ပေါ့နော်ဆိုတော့ okay အဲ့ဒါကျွန်တော် FTP နဲ့ installation လုပ်မယ်နော်ဆိုတော့ FTP သုံးရင်ဆိုကျွန်တော်အခြားသူနဲ့ similar ဖြစ်တဲ့ package တွေအများကြီးပဲရှိတယ်နော်package တွေအများကြီးပဲရှိတယ်ဒါပေမဲ့အဲ့ထဲမှာကျွန်တော်တို့ကဘာသုံးမလဲဆိုလို့ရှိရင်VS FTP ဆိုတဲ့ package ကိုကျွန်တော်သုံးမယ်ဆိုတော့သူကလွယ်လဲသုံးရတာအဆင်နဲ့ပုတ်ပြည့်ရပေါ့နော်ဆိုတော့ကျွန်တော်အဲ့ခါကိုကျွန်တော်သုံးမယ်ဆိုတော့ကျွန်တော်ရင်တော့ကျွန်တော်ရဲ့ VN ကိုကျွန်တော် live ပြင်ဝင်လိုက်မယ်နော်ဆိုတော့ကျွန်တော်တို့ဒီ FTP package ကို installation လုပ်ပြီးလို့ရှိရင်ကျွန်တော်ဖုန်းနိုင်မယ်ပေါ့နော်ကျွန်တော်တို့ပုံမယ်server ရဲ့ config တွေရှိတယ် etc အောက်ထဲမှာလည်းကျွန်တော်အဲ့ထက်မှာconfig တွေတက်ပြင်မယ်ပြီးလို့ရှိရင် FTP user အတွက်ပေါ့နော်FTP user အတွက်ကိုနော် HLAINGMI ဟုတ်ပါမှန်ပါเนาะဆိုတော့ဒီ FTP user အတွက်ကိုကျွန်တော်တို့က user တွေစောင့်မယ်သူကို file ပတ်လမ်းကြောင်း directory ကျွန်တော်တို့ပေးမယ်เนาะဆိုတော့ unit နဲ့ကျွန်တော်လုပ်ကြမယ်ဆိုတော့ကျွန်တော် server ဝင်လို့မရဘူးဖြစ်နေတယ်ဆိုတော့ကျွန်မရတယ်ပေါ့နော်205.100ဟုတ်ပါတယ်နောက်ပင်192.168.205.100 okay ဘာဖြစ်နေရလဲပေါ့နော် check show ရင်okay ဆိုတော့ဒီလိုဖြစ်နိုင်တယ်ပေါ့ဖြစ်နိုင်တယ်ဆိုတော့တစ်ချက် virtual network editor တွေကိုတော့ကြည့်မယ်အဲဒီက DHCP တော့ပိတ်ထားတယ်သူ static ပေးထားတယ်okay အဲ့ဒါဆိုဘာဖြစ်လို့လဲပေါ့နော်ဆိုတော့ကျွန်တော် network ကဘာဖြစ်နေရလဲပေါ့နော်205ကဒီ VN နဲ့8ပေါ့နော်ဆိုတော့သူလည်း disable အနေနဲ့တစ်ချက်လုပ်လိုက်မယ်ဆိုတော့ဒီကောင်တစ်ချက်တက်ကြည့်မှရတော့မယ်နော်ကျွန်တော်ဘာဖြစ်နေရလဲဆိုတော့sudo CLEXD နော်system ctr status ssh status ကလို့ဆိုတော့ down နေတယ်ပေါ့နော်ဘာကိစ္စနဲ့သူက down ရလဲတော့မသိဘူးဆိုတော့ stack လုပ်လိုက်မယ် status status okay run လာပြီเนาะ system ctr and enable ssh เนาะတခါ enable ပေးခဲ့လိုက်မယ်တကယ်တော့ပေးပြီးသားပဲပေါ့နော်ဘာလို့မရလဲokay ရပြီokay အဲ့ဒါရပြီဆိုကျွန်တော်တို့ via FTP package ကိုကျွန်တော်တင်မယ်ရင်ဆုံးเนาะဆိုတော့ဒီမှာဆိုကျွန်တော် notes ထုတ်ထားတဲ့ဟာလေးပေါ့နော်ဆိုတော့ဒီ notes လေးလည်းကျွန်တော် link share ပေးထားတာရှိတယ်ဆိုတော့အဲ့ထက်မှဝင်ကြည့်လို့ရတယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ APT update ရင်တော့လုပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ via FTP ကိုကျွန်တော်ရင်ဆုံးinstallation လုပ်ကြမယ်เนาะ installation လုပ်မယ်sorry နည်းကျွန်တော်ဘက်က noise ဖြစ်နေရတဲ့နေရာပေါ့နော်ဆိုတော့အရှင်းမှာကားကြီးသွားနေတယ်တဲကားကြီးသွားနေရဆိုတော့ကျွန်တော်လည်းအားရချင်း recording လုပ်တာဆိုတော့ပေါ့နော်ဆိုတော့ okay အဲ့ဒါကျွန်တော်တို့ installation ပြီးတိုင်းเนาะအဲ့ကျွန်တော်တစ်ချက်ကြည့်အောင် system ctr status vs ftp ဒီပေါ့နော် okay အဲ့တော့ edit running ဖြစ်နေဆိုတော့သူရဲ့ config file တွေကပမာရှိတယ်ဆိုရင်ဒီမှာဆိုလို့ရှိရင် etc ရောက်တဲ့vs ftp.com เนาะဆိုတော့အဲ့ဒီကိုကျွန်တော်တို့copy ကူးထားလိုက်မယ်ပေါ့နော်ဆိုတော့တခုနောက်ပိုင်းကျွန်တော်ပြင်နေအဲ့ဒါတက်ဝိုင်းသူ default ကိုပြန်သွားလို့ရအောင်เนาะ via ftp.com.original လို့ပေးလိုက်မယ်
ဟိုအန်ဂျန်အဲ့ကျွန်တော် okay နော်အဲ့လိုလို့ရှိရင်ရပြီကျွန်တော်တို့အရင်ဆုံးအဲ့ဆိုရင် user တယောက်အရင်ဆုံးစောင့်ကြည့်မယ်နော်အရင်ဆုံးကျွန်တော် user စောင့်မယ် user စောင့်ပြီးလို့ရှိရင်အဲ့ user ထဲမှာပဲကျွန်တော်တို့ကသူ့အတွက်နော် FTP user တွေကျွန်တော် user တယောက်စောင့်မယ်အဲ့ FTP user ရဲ့အောက်ထဲမှာ FTP share ဖြစ်ဖြစ် directory ကြိုက်တဲ့နာမည်တစ်ခုပေးကျွန်တော် directory နာမည်ပေးထားတယ်အဲ့ပြီးလို့ရှိရင်ကျွန်တော်တို့ permission တစ်ခုပေးမယ်နော်permission ပေးမယ်ပြီးလို့ရှိရင်သူလို့ရှိရင်တို့ကျွန်တော် user တွေပြောင်းမယ်နောက်ပိုင်းကျွန်တော်အခု root user နဲ့လုပ်နေတော့သူကroot user maybe ဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့ကအရင်ဆုံး user ဆောက်မယ် user FTP USC user နော် so already exists ဖြစ်နေတယ်ဆိုတော့အဲ့ဒါကျွန်တော် user delete ရင်လုပ်လိုက်မယ်နော်အဲ့ဒါမှလည်း FTP USC နော် okay အော်ကျွန်တော်တွက်ကြည့်မယ် etc တွေကpasswd တဲမှာပေါ့နော်ဆိုတော့ by grab နဲ့ FTP ဆိုတာရှိသေးလားနော် FTP ပဲရှိရတယ် FTP user ဆိုခုနကျွန်တော်6တာ user မရှိတော့အဲ့ဒါကျွန်တော်ပြန်ဆောက်မယ် user FTP USC user နော်အဲ့ဒါ user ဆောက်ပြီးတိုင်းuser တော့ကျွန်တော် password ပေးရမှာ password ပေးမယ် FTP USC နော်အဲ့တော့ကျွန်တော် password ပေးမယ်နော် okay အဲ့ဒါကျွန်တော် password ပေးပြီးပါနော်user ဆောက်ပြီး password ပေးပြီးပါအဲ့တော့ကျွန်တော်သူ့အတွက် directory တစ်ခုထပ်ဆောက်မယ်နော် MKD က -p ဆိုတာ option နဲ့ကျွန်တော်ရှေ့ essential command တွေတင်ခဲ့ပြီးလိုက်နော် FTP user ထဲမှာ FTP directory ဆိုတဲ့ဟာကျွန်တော်ဆောက်မယ်နော် so okay နောက်လေးနည်းနည်းခြုံလိုက်မယ်နော် okay အဲ့ဒါကျွန်တော်ဒီတာမယ် mkdir -p ဆို home နဲ့က FTP user တွေကနော် FTP user ထဲမှာ FTP dir နော် okay အဲ့လိုမျိုးကျွန်တော်တို့တွားလိုက်မယ်ပြီးလို့ရှိရင် chmod ဆိုပြီးတော့ကျွန်တော်တို့recursive အနေနဲ့ permission ပေးမယ်950နော်950ဆိုရှေ့က user က full permission right full permission ပေါ့နော်group ကကြောကျွန်တော် read နဲ့ execute နဲ့နော် okay အဲ့ဒါ950ဆိုပြီးတော့ home တွေက FTP user တွေက FTP directory တောက်တာမယ်နော် okay အဲ့ဒါပြီးကျွန်တော် ownership ချိန်မယ်နော်အခုချိန် ownership ကြည့်နိုင် ls -al ဆိုပြီးတော့home တွေက FTP user တွေက FTP directory တောက်ကြည့်မယ်ဆိုရင်ကျွန်တော် root ကပိုင်ရတဲ့ကျွန်တော် user ချိန်မယ်ownership ချိန်မယ် chow FTP USCR ဆိုပြီးကျွန်တော်ချိန်မယ်နောက်ဘယ်သူအတွက်ချိန်မယ် home တွေက FTP user တွေက FTP directory ကိုချိန်မယ်နော် ls -al နဲ့ပြန်ကြည့်လိုက်လို့ရှိရင်အဲ့နော်ကျွန်တော်တို့ FTP user ပိုင်သွားနော် FTP user ပိုင်သွားပြီ okay နော်ဒီမှာကြည့်လိုက်ဒီလိုမျိုးဆိုလဲရတယ် okay clear နော်ဒီလို FTP directory ကဆိုရင် user name ကuser FTP user group ကလည်း FTP user ပိုင်သွားနော် okay okay အဲ့ဒါရပါဒါဆိုရင်ကျွန်တော်တို့ကနောက်တစ်ခုကသူ့ရဲ့ user list တွေထည့်ရမှာနော်ဆိုတော့ user list ကပြီးမှထည့်တယ်ရတယ်နော်အဲ့ဒါကျွန်တော်ရင်တော့သူ့ရဲ့ config ဖြစ်တဲ့ VI etc vs FTP မှာတော့ပြီးတော့တက်ပြင်မယ်နော်ဆိုတော့တက်ပြင်မယ်ဆိုတော့ဒီမှာကျွန်တော်တို့ကပါတယ်ဆိုကျွန်တော်တို့ write လုပ်တဲ့ဟာတွေဆို enable လုပ်ခဲ့ရမယ်နော်ဒီမှာဆိုသူကဒါဆိုရင်ဒါ IPv6 ကိုတော့အလောင်းIPv6 ကိုပဲတော့အောက်မှာဆိုလို့ရှိရင် listen IPv6 က yes ဖြစ်နေဆိုတော့အဲ့လိုဆိုကျွန်တော် IPv4 ကိုလည်း yes ပေးမယ် IPv6 ကိုကျွန်တော် no ပေးလိုက်မယ်နော်ဟို IPv6 နဲ့အလုပ်လုပ်နေကျွန်တော်အဆင်မပြေဘူးပေါ့နော် anonymous enable ကျွန်တော် no ပေးထားနောက်ပါကျွန်တော် anonymous လို့ public forum မဟုတ်ဘူးနော်အဲ့တော့local enable ဆိုတာ yes လုပ်ထားတယ်နော်ဗာဒီမှာကျွန်တော် right enable ဒါကိုကျွန်တော် yes လုပ်ကြမယ်နော် command ပိတ်ထားတာကိုဖြတ်မယ်command ပိတ်ထားတာကိုဖြတ်ပြီးလို့ရှိရင်okay right ပြီးတော့ IP ကျွန်တော် chu user ကို yes ပေးရမှာပေါ့နော်အဲ့ဒီကောင်ကဘယ်နာမှာကျွန်တော်တစ်ချက်ရှာမယ်ဒီမှာပေါ့နော် chu local user ကိုကျွန်တော် yes လုပ်မယ်เนาะအဲ့တော့ local user ကိုကျွန်တော်က yes လုပ်တဲ့အတွက်ဘယ် user တွေကိုပြီးမှလဲဆိုတော့ကျွန်တော်ကထပ်ပြီးတော့ထည့်ပေးရတော့မှာပေါ့နော်ဆိုတော့ဒီမှာ local user ကျွန်တော် yes လုပ်ပေးအဲ့တော့သူ့မှာဆိုကျွန်တော်တို့ကဟိုရှိရပေါ့နော် port တွေရှိမယ်ဒါအဲ့ port တွေကဘယ်လောက်လဲဆိုတော့ကျွန်တော်ဒီ minimum port maximum ဒါကျွန်တော်ကြိုက်တဲ့ဟာကို customize ပေးလို့ရတယ်ဒီ port ကြားထဲမှာကျွန်တော်တို့ session နဲ့ active ဖြစ်မယ်ပေါ့နော်ဆိုတော့ဒီလိုဟာမှကျွန်တော်ပေးလို့ရတယ်နော်ဆိုတော့ဒီဟာ minimum port နဲ့ maximum port ကိုကြိုက်တဲ့ဟာကို allow လုပ်ပြီးလို့ရှိရင်အဲ့ဟာကိုကျွန်တော် again firewall သုံးတဲ့ firewall မှာတူတာ allow လုပ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ကဒီမှာ user list ကိုကျွန်တော် enable ပေးမယ်အဲ့ဒီ user list file ကဘာမှလဲဆိုတော့ဒါကျွန်တော် etc တွေက vs.ftp.user list ဆိုတဲ့ဟာဆိုတော့အဲ့ file တော့မရှိသေးဘူးဆိုတော့ပြီးတော့မှအဲ့ file တွေကိုကျွန်တော် user တယောက်တက်ထည့်မယ်နော်ပြီးလို့ရှိရင်ဒီ user ဒီထဲက user ပဲကျွန်တော် allow လုပ်မယ်ခြားဟာတွေကျွန်တော် allow လို့ဆိုကျွန်တော် no ပေးထားတယ်နော်ပြီးတော့အောက်ကဒီ allow writable chu ဆိုတာဘာကြောင့် yes ပေးထားလဲဆိုကျွန်တော်တို့ကအခုချိန်မှာကျွန်တော်တို့ဒါ SSL ထည့်မထားဘူးပေါ့နော်
အဲ့ဒါထည့်မှာထားအတွက်သူကအဲ့ဒါ no secure ဖြစ်တဲ့ဆိုကျွန်တော်တို့ပေးဝင် so အဲ့အောက်က allow right able ch root ဆိုတဲ့ဟာ yes ဆိုတဲ့အကြောင်းထည့်လိုက်တော့မှကျွန်တော်တို့ကရတာပေါ့နော်တခုကျွန်တော်တို့စမ်းကြည့်အောက်ကဒီ allow right able ch root ကျွန်တော်မထည့်ဘူးဒီတိုင်းကျွန်တော်လုပ်ကြည့်လိုက်နော်လုပ်ကြည့်လိုက်မယ်ဆိုတော့ဒီကောင်ကကျွန်တော် end သွားလိုက်မယ်အဆုံးထိသွားလိုက်မယ် and နော် okay နော်အဲ့တော့ကျွန်တော် minimum ပေါက်က3000 maximum ပေါက်က3000နော် so user list က anywhere လုပ်ထားတယ်ဆိုတော့ဒီမှာကျွန်တော်လုပ်တဲ့ဟာ etc တွေက passwd ဘာညာပါဒီထက်ဒီကောင် copy ပြရမယ်နော်နာမည်လွယ်ပါမှာဆိုလို့အဲ့ကျွန်တော် user ထည့်ရမယ်ခုနက user လေးထဲမှာနာမည်ထည့်မယ်ဆိုတော့ echo ပေါ့နော် echo ဆိုတော့ကျွန်တော် user က ftp user ftp ဟုတ်တယ်နော် user ဒါကျွန်တော်ရဲ့ ftp user ねဆိုတော့ဘယ်ထဲကိုသွားထည့်မလဲဆိုတော့ခုနကကျွန်တော် copy google etc တွေက vs.ftp.userlist တက်ထည့်တယ် okay နော်အဲ့ဒါကျွန်တော် cut နဲ့ပြင်ကြည့်လို့ရတယ် etc တွေက vs.ftp.userlist နဲ့တော့ကျွန်တော် ftp user ရောက်ပါတယ်အဲ့တော့နောက် user ထည့်ချင်တယ်ကျွန်တော်အဲ့ထဲမှာလာထည့်ရမှာပဲနော် okay အဲ့ဒါကျွန်တော်တို့ကလောက်ကြည့်လိုက်မယ်system city register via ftp ပေါ့နော်ဆိုတော့ကျွန်တော် config ပြင်ပြီးသွားလို့ရှိရင်ကျွန်တော်တို့ system city register တစ်ခုပြန်လုပ်ပြရနော် service ကို register လုပ်ပြရအောင် state မှာတာပြန်ကြည့်တော့အကုန် active ဖြစ်နေ okay အဲ့ဒါကျွန်တော်တို့ကwin scv တို့ file zilla တို့အခု sample နဲ့ကျွန်တော်တောင်းဝင်ကြည့်အောင်နော်ဆိုတော့ဒီမှာကျွန်တော်တို့ ftp မှာကျွန်တော်က secure မဟုတ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော် ftp ပဲတုံးမယ်ကျွန်တော်ဟာ host name က 192.168.205.100နော် user name က ftp user နော် password ပေးမယ် okay login ဝင်ကြည့်လိုက်မယ်ဝင်သွားနော် okay အခုဆိုဒီမှာကျွန်တော်ဝင်လို့ရပါပြီokay ဝင်လို့ရပါပြီဆိုတော့ခုနကတော့တကြောင်ကကြတော့ကျွန်တော်တို့ဘာကြောင့်ထည့်ရလဲဆိုရင်ဒီမှာပေါ့နော်အခုကမလိုတော့ဘူးကျွန်တော် host ကလည်းတိသွားပြီဖို့လို့ပေါ့နော်အကယ် error တက်နေဆိုတော့ကျွန်တော်ဒီမှာ allow right able ch root ဆိုတဲ့ဟာလေးကျွန်တော်ထည့်ပေးရမယ်နော်အမှဒါကျွန်တော်က ftp okay ပါဒီထက်မှဆိုကျွန်တော်ကဘာဖြစ်သွားပြီလဲဆိုရင်ခုန ftp ဒီထဲမှာ update directory ရောက်အဲ့ထဲမှာကျွန်တော်ကnew directory တစ်ခုစောင့်မယ်နော် test directory နော် okay စောင့်မယ်အဲ့ထဲမှာကျွန်တော်တို့ကnew file လေးစောင့်မယ် test file.txt လို့စောင့်လိုက်မယ်ဟော okay new file test.txt okay နော်အဲ့ဒီမှာ something လုပ်ပြီး save လိုက်မယ် okay ဒီထက်မှလာပေါ့ပြီနော်အော်ကျွန်တော်ဒီမှာ file ထဲမှာလာကြည့်လိုက်မယ်ls/home နဲ့ကပေါ့နော် home နဲ့က ftp user တွေက ftp directory မှာလာကြည့်လို့ရှိရင် test directory ဆိုရောက်လိုက်တယ်လားဆိုတော့cd test directory cd test directory ဟုတ်okay အဲ့ဒါကျွန်တော်တို့က ls ဆိုတဲ့ထဲမှာတက်ပြန်ကြည့်မယ်အဲ့ထဲမှာ test directory ကပါရှိတဲ့ဥမာကြည့် test.txt နော်အဲ့ဒါ test.txt ကိုတက်ကြည့်မယ် ls နဲ့တော့မလို့ cat နဲ့တက်ကြည့်မယ်ဟိုမှာကျွန်တော်ရှောက်ရိုက်ခဲ့တဲ့ဟာတွေပေါ့နော်ရှောက်ရိုက်ခဲ့တဲ့ဟာဒီမှာရောက်လာနော် okay အဲ့ဒါလို့ရှိရင်ဒီလိုမျိုးကျွန်တော်အဆင်ပြေပါပြီနော်အဲ့ဒါအဆင်ပြေမယ်လို့မျှော်လင့်နေဒီလိုမျိုးကျွန်တော် FTP နောက်အခြားနောက်ထပ် user ထည့်ခြင်းနဲ့ဆိုတော့အဲ့လိုပဲကျွန်တော် user ထည့်user.directory ကျွန်တော်စောက်ပေါ့နော် user.directory စောက်ပြီးလို့ရှိရင်အခုလိုပဲetc ရောက်တဲ့က FTP vs ftp.userlist ထဲမှာလာတဲ့ပြီး service register ထည့်လိုက်အဲ့ဒါလို့ရှိရင်ရပြီပေါ့နော်ဆိုတော့အဲ့ဒါအခုကျွန်တော် FTP file share လုပ်တဲ့ဟာကိုအားလုံးအဆင်ပြေမယ်လို့ထင်တယ်အဆင်မပြေတာနားမလည်တာရှိရင်ကျွန်တော်လာမေးလို့ရပါတယ်နော်အားလုံး